ဘုရားဘာသာဖြစ်ပြီးဘုရားစကားနားမထောင်တာတော့ဗမာတွေပဲလို့နော်ဘာလို့ဆူညံလုံမမသိဘူးလို့အတန်ချက်ဆက်ကြီးတွေအော်ဖွင့်ဗမာပြည်မှာအဆူဆုံးပဲလို့အတန်တွေကအဆူဆုံးကဘာမှာလိုက်ကြည့်လိုက်မယ်ဆိုရင်တော့ကလပြေနဲ့ဗမာပြည်ဟာအဆူဆုံးပဲလို့တခြားနိုင်ငံတွေမှာတိတ်ဆိတ်နေတာပဲတကယ်တော့ကြည့်အမေရိကန်တို့ဆိုဘုန်းကြီးအမေရိကန်တစ်နှစ်နေဘူးတယ်အနာနာအိမ်နေရဘာသာမှမကြားရဘူးလူမရှိရလားအောင်မေးရှိတယ်ဘယ်တော့မှအတန်ချက်ဆက်အော်ဖွင့်တာမရှိဘူးတချင်းအော်ဖွင့်တာမရှိဘူးတချင်းဖွင့်ရင်ကိုယ့်နှစ်ကြက်ကလေးနဲ့နားထောင်နေကြလူတောင်ရှိတယ်မထင်ရဘူးတကားပိတ်ပြီးတော့တိတ်ဆိတ်ငြိမ်သက်မှုကဘယ်နေရာကမ္မထမ်းထိုင်လို့ရတဲ့အနေအထားမျိုးရှိတယ်အမေရိကန်မှာဆိုကြားတဲ့အတန်လေးကဘာတော့ဆိုကားဟွန်းတာမကြားရဘူး emergency ambulance ကားတာပဲကြားတယ်တခြားဘာမှမကြားဘူးငြိမ်တာအဲ့ဒါလေးတခုပဲကြားတယ်စူပါမားကတ်တွေဝင်သွားလိုက်ရင်လည်းငြိမ်းနေကြတာပဲကိုလို့ဗမာတွေတော့မသွားလိုက်နဲ့စူးညံနေကြတာပဲတို့ဗမာလူမျိုးတွေဟာမြတ်စွာဘုရားရဲ့အဆုံးအမဗုဒ္ဓဘာသာဝင်တွေကဘုရားရဲ့ဆုံးမတာကိုမလိုက်နာကြပါလားလို့တခါတော့ကတရားဟောတဲ့ထဲမှာတခါထည့်ဟောတာတရားဟောတဲ့ထဲထည့်ဟောတာကိုအဲ့ဒီတရားကြတော့အပြည့်စုံမလွှင့်မဲနဲ့ဖြတ်ပြီးတော့လွှင့်သွားတယ်နောက်တော့လည်းအပြည့်စုံလွှင့်နေတယ်ပထမလွှင့်တာဖြတ်ပြီးတော့အဲ့ဒါဘာကြောင့်ပြောရတာတုံးဆိုမြတ်စွာဘုရားရဲ့ဂုဏ်တွေထဲမှာပါတယ်အပ္ပတ္တကာမအပ္ပတ္တဝိနိတာတဲ့မြတ်စွာဘုရားအတန်တိုးတိတ်တာကိုနှစ်သက်တယ်တိုးတိတ်မှုကိုလိုလားတယ်တိတ်ဆိတ်ငြိမ်သက်မှုအဲ့ဒါမှလိုလားတယ်ကျမ်းမာရေးနဲ့ကြည့်မယ်ဆိုလို့ရှိရင်အတန်တိတ်ဆိတ်ငြိမ်သက်မှုဟာအသိဉာဏ်ကိုဖွံ့ဖြိုးစေတယ်ကျမ်းမာမှုကိုပိုရစေတယ်ဆိုတာအားလုံးကဒီစာပေတွေဖတ်ဖူးတဲ့ပုဂ္ဂိုလ်တွေနားလည်ကြလိမ့်မယ်ဒီနားထဲမှာအတန်တွေဆူညံပြီးတော့ရိုက်ခတ်နေခြင်းဟာကျမ်းမာရေးကိုထိခိုက်စေတယ်လူတွေမှာလည်းပဲထိခိုက်စေတယ်အဲ့ဒါကြောင့်မလို့တိတ်ဆိတ်ငြိမ်သက်တာဟာအလွန်ကောင်းတယ်နော်တန်ချဲဆက်ကြီးတွေအော်ဖွင့်တာဘုန်းကြီးတို့ဘယ်တော့မှဒါကြီးတွေရက်ခိုင်းမှမလဲလို့ပဲဆူတောင်းရုံပဲဆူတောင်းနိုင်ပါတယ်